ခတ်တီတို့မဟုတ်တပုံစိတ်ပြင်းနေကဗျာဆရာမော်ယုံတော့မှလွင်နေတဲ့စကလုံးတွေကထွက်ပြီးလမ်းမော်တက်ခဲကဗျာဆရာဟာသူ့အသက်ကိုလောင်ကြီးထွက်ခဲ့တာအခုဆိုချလာပြီအနောက်မြောက်လူမြင်ကဘယ်အချိန်ကြီးကြီးနေဆွေးနေအာနာရှင်တော်လန်ရေးတိုက်ပွဲတွေကြည့်ပြီးသူပေးခဲ့တဲ့တံမိုးပေါ်ကဗျာဆရာဟာမိကုန်းထုတ်ချင်နေမယ်လို့မထင်ဘူးသူရေးနေကြတိုင်းနိုင်ငံရေးအသွေးအရောင်ကြီးကနေ ခရရဲ့တွေးထားတဲ့စကလုံးတွေကိုပဲတီးကုန်းနေလာရောပေါ့မြေဦးတော်လိုင်းရဲ့အကြောင်းပြောကြတဲ့အခါတိုက်ပွဲကိုဆွန့်ခွာမသွားတိုက်ပွဲမှာသူရဲကောင်းဆန်စွာဒီတိုက်ပွဲတွေမှာအလုံးအရင်းနဲ့ပုံအောကြအဲ့လိုရှုံးသလိုရေးခဲ့တဲ့ကဗျာဆရာရဲ့အကြောင်းပါမှပြေဆုံးပါလိမ့်မယ် အနာရှင်တော်လိုင်းမှာ အနောက်မြောက်လူမြေဟာဓာသွားတွေထက်ဖြစ်နေခဲ့တယ်လို့အရင်အနေအရင်ကြည့်ခဲ့တယ်။ဒီနေ့ဦးဟာဖူးယုံပွင့်ယုံရှိသည့်ကေစာဝင်းကိုပေးရတယ်။ကြည်လင်အေးကိုပေးရတယ်။ပြီးတော့ခက်ခက်ခဲခဲတီးကုန်းခဲ့တဲ့ခက်တီကိုလည်းပေးခဲ့။ဒီလွင်ပြင်မှာကဗျာဆရာရဲ့သွေးတွေနဲ့ဆွေးလို့ပေါ့။တပိတ်တအူကလူငယ်တွေရဲ့ခေါင်းကိုအဝေးကနေတနက်နဲ့ချောင်းပစ်ပြီးဟုတ်လာပြီချင်း သွေးရပြခဲ့တဲ့အာနာရှင်လက်ပါစိတ်မိစ္ဆာတွေကိုခက်တီကနင့်နေအောင်ဟာတိုက်လို့အခုလိုထုတ်စစ်ခဲ့တယ်။သူတို့ကခေါင်းကိုပြစ်တယ်။တော်လန်ကြီးကနှလုံးသားမှာရှိတာသူတို့မသိကြဘူးတဲ့။အန်တုဟစ်ကြီးရဲ့ခက်တီကိုသူတို့ကတနက်နဲ့မပြစ်ရဲခဲ့ဘူး။ခက်တီဆိုတာကဗျာသာရေးတက်ပေမဲ့တနက်ချင်းရှင်ပြစ်မလားဆိုရင်လေသူ့စတိုင်တိုင်းဟော့ဟော့တိုင်းတိုင်းတနက်ကိုဆက်ခနဲဆွဲကန်ရဲမှာပဲဆိ
ုံးထုတ်ရကြတယ်ခတ်တီထွေးခဲ့တဲ့ဒရင်တွေသူတို့မျက်နာပေါ်ဘလောက်ထိအောင်ဆင်ခဲ့နေသလဲအာနာရှင်နဲ့တွေ့ရင်ထီမထင်မောက်မာရဲတဲ့ကြပြဆရာရဲ့စူရဲမှုမှာအဲ့ဒီငနေတွေဘလောက်အေးနှင်းခဲ့နေသလဲခတ်တီဟာရန်သူနဲ့တွေ့တဲ့အခါဘလောက်ထိအောင်ခက်ခဲပြခဲ့နေသလဲမေလာ၈ရက်ည၁၀နာရီလောက်မှာရဲစခန်းကိုဖမ်းခေါ်သွားပြီးနောက်တနေ့မွန်းလွဲပိုင်းမှာတော့အသက်မဲ့နေတဲ့ခတ်တီရဲ့ခန္ဓာကိုပြန်ရခဲ့တယ်။ခေါ်သွားချိန်နဲ့သူ့ကိုပြန်ရချိန်ဟာ24နာရီလောက်မကြာခဲ့ဘူး။ကွေးတော်လက်ပြန်မဆက်မီအလောင်းမဲပြန်ရခဲ့တဲ့ခင်မှာခတ်တီဟာသူ့ရဲ့နောက်ဆုံးတရက်တာကိုဘလောက်ထိတွေးကြည့်ကြည့်နေဖြတ်ခဲ့လိမ့်တယ်လဲ။ခတ်တီဟာရဲရဲရွေးခဲ့တယ်။အာနာရှင်ဖွားအောက်ကညူမုံတစတာတာရှိတဲ့လက်ပါစီတွေမတိခဲ့တာကခတ်တီဆိုတဲ့ကြပြဆရာဟာသူ့ယုံကြည်ချက်ကိုသူ့သွေးသားထဲမှာပြက်ပြက်တာတာရေးထိုးထားပြီးသားဆိုတာပါပဲသူ့ရဲကောင်းလည်းမဖြစ်ချင်ဘူးအာဇာနီလည်းမဖြစ်ချင်ဘူးပျော့ညံ့သွေးကြောင်သူလည်းမဖြစ်ချင်ဘူးမယူရဲလည်းမဖြစ်ချင်ဘူးတွေ့ဝေခြောက်ခြားသူလည်းမဖြစ်ချင်ဘူးကိုကိုကိုပြန်အရှက်ရသူလည်းမဖြစ်ချင်ဘူးရှာအဖြတ်ခံရတဲ့ပြောရေးဆိုခွင့်ကိုကျုံ့ဘူးတယ်အချင်းကြခံရတဲ့နေရက်တွေနဲ့ရှင်သန်ဘူးတယ်ငါတို့မရဲကိုငါတို့နဲ့ပဲအဆုံးသတ်ချင်တယ်။ရေပေါ်စီနိုင်ငံရေးသမားမဖြစ်ချင်ဘူး။စိတ်ကူးရင်ကဗျာဆရာမဖြစ်ချင်ဘူး။အထမဝါဒကိုထောက်ခံတဲ့လူတရားမဖြစ်ချင်ဘူး။ရှင်တန်မှုဟာတမိနစ်ပဲကြံတော့မယ်ဆိုရင်အဲ့ဒီတမိနစ်ကိုတော့လက်ပြတန်တန်နေချင်တယ်။ခတ်တီရဲ့အဲ့ဒီကဗျာရှင်တန်ချင်းရှင်နေဆိုတဲ့ကဗျာကိုသူတို့ဘယ်ဖတ်ဖို့ကြမလဲခတ်တီဟာလက်မယုံကြပြားရင်းနဲ့ကြီးလာတယ်ဆိုတာသူတို့ဘယ်သိမလဲခတ်တီကအဲ့ဒီလိုရိုးရိုးပဲရေးခဲ့တယ်ခတ်တီဟာအဲ့ဒီလိုရဲရဲပဲရေးခဲ့တယ်ခတ်တီဟာသူ့ရဲကောင်းတွေပါစာနေတွေကြီးကြီးကျယ်ကျယ်တွေမတွေ့ပဲတက်ရဲသူနဲ့တည်ရဲသူဘသူကတက်တိပိုရှိတယ်လဲလို့သူ့အသက်ကိုပြီးပြီးအဲ့ဒါလိုမေးခဲ့တယ်ကြပြားဆရာခတ်တီခေါကိုဇော်ထွန်း44နှစ်ရဲ့နာယီဟာအာနာရှင်ဆန့်ကျင်တဲ့တင်ဂီတာလက်သုံးချောင်းထောင်ထားတဲ့လူအုပ်နဲ့မစီကားတင်မဲ့စီကားနေရတယ်။ဒီမိုကရေစီရရှိရေးအရေးတော်ပုံအောင်ရမည်ဆိုတဲ့ကြွေးကြော်သံတွေကိုတခဲနဲ့ဟစ်ကြွေးနေတဲ့ဇာပနာမျိုးအဲ့ဒီတာမှာအခုမှကြုံခဲ့ပူကြတယ်။သွေးတောက်ရဲပေါ်တွေခြံရံနေတဲ့ခတ်တီရဲ့နောက်ဆုံးခီးကမိသားစုဆုံဆုံလင်းလင်းရှိမနေခဲ့ပါဘူး။သ
သူ့ရဲ့ဖခင်ကဆုံးပါသွားတာတလပဲမပြည့်သေးတဲ့အချိန်ညီဖြစ်သူကလည်းမုံမြာထောင်မှာတော်လန်ရေးမှာပါလို့အဖမ်းခံထားရအာနာရှင်လက်အောက်အလုံးမလုံးလို့တဲ့အတွက် CDM လှူထားသူဇနီးတွေနဲ့ခက်တီရဲ့အကိုပဲလိုက်ပါပို့ဆောင်နှုတ်ဆက်ခဲ့တယ်2021ခုနှစ်မေလ10ရက်ကသူ့ရဲ့ဇာတိပလဲမြို့မှာလုပ်ခဲ့တဲ့နာယီဟာနောင်မျိုးဆက်တွေအထိပြောစမှတ်တွင်အခါခါပွင့်မဲ့အနီရင်းရင်သွေးနဲ့ရေးပြခဲ့လေခြင်းပေါ့အဲ့ဒီလိုခက်သည်ဆိုတာအသားခက်ညူညူခန္ဓာကိုယ်ထွားထွားကြိုင်ကြိုင်နဲ့အင်ဂျင်နီယာဖြစ်တယ်ဆိုရုံအငယ်တန်းအင်ဂျင်နီယာသူ့ကြပြဆရာဘဝမြဖြားအဆဟာခုနှစ်တန်းနှစ်ကလေးကလို့သူ့ငယ်ပေါင်းကြပြဆရာဝင်းမြင့်လိုင်ကနောက်ကျောင်းပြန်ပြခဲ့တယ်ခက်တီဟာသူ့ခက်ပြိုင်ပလဲလူငယ်တွေကြားမှာလူမှုရေးရာတွေမှာရောကြပြအရာမှာပါရှေ့ရောက်ခဲ့သူပါပလဲကနေထွက်သွားတယ် GTI သွားတက်တယ် GTI ရင်းမြစ်မှာအင်ဂျင်နီယာဘာသာရက်တွေကိုမခင်ကြွယ်ပဲသူ့ယူသွနေတဲ့ကြပြလမ်းသာပို့ထင်းလာခဲ့တယ်1996ခုနှစ်ကျောင်းသားလှူရှာမှုဖြစ်တော့ DKG ရဲ့ကကုတ်ချစ်ထွက်လာတဲ့အတန်တွေဟာခက်တီရဲ့တွေ့တာတဲ့စတင်စုပွက်ခဲ့တယ်သာဟာတဘုံစိတ်ပြင်းတဲ့ကြပြဆရာဖြစ်လာဖို့ခစ်ကြီးနဲ့မျက်နှာချင်းဆိုင်လိုက်တာပါပဲနိုင်ငံရေးဆိုတာသူလိလာတင်ယူရမယ့်ပြဋ္ဌာန်းချက်အစ်စ်ဖြစ်လာတယ်ကြပြကိုသူတွေ့ပြီးရင်တော့ကြပြမောအောင်ခဲ့တဲ့ကြပြဆရာမောင်ချောတွေကိုသူကြွေခဲ့တယ်ပြီးတော့ကြပြနဲ့အတူနိုင်ငံရေးကိုပါသူတွေ့ပြီးခဲ့တဲ့နောက်လမယုံကြပြဆရာလှတန်းဟာသူ့ကိုဖန်ဆားခဲ့တယ်။ရန်ကုန်ရောက်လာရင်ကြပြဆရာလှတန်းတို့ထင်ရဆိုင်နဲ့ရန်ကုန်မြို့လေကောင်းကြီးကတမရကန်းကြီးမှာကြီးမြင့်နိုင်ကန္နာစီနာကမွန်မအဖြူဆိုင်မှာလှတန်းရဲ့ရင်းရင်းကားကထိထိငုံငုံတွေမှာသူ့ကျွန်းလို့လှတန်းဆိုတာကခက်တီရိုတန်းကခစ်ကိုပြန်စိန်ခေါ်ရတဲ့ကြပြဆရာတွေကြွေခဲ့တဲ့နောင်တော်ကြပြဆရာပေါ့ကြပြနဲ့ပတ်သက်ရင်ခက်တီကြွေခဲ့တာဆရာမောင်ချောတွေနဲ့ကိုလှတန်းနိုင်ငံရေးမှာဆိုရင်တော့ဒေါအောင်ဆန်းစုကြည်နဲ့အဘဦးဝင်းတင်မာလို့သူ့ဘော်ရာဝင်းမြင့်လိုင်ကဆက်ပြောတယ်။ခက်တီဟာကြပြမာရောနိုင်ငံရေးမှာပါကျွန်တော်တို့ပလဲလူငယ်တွေရှိကလူငယ်ပါတဲ့။ပလဲမှာစာပေဟောပြောပဲလို့မလားခက်တီကဦးဆောင်ခဲ့တာပါတဲ့။ပြီးတော့ဝင်းမြင့်လိုင်ကဆက်ပြောတယ်။အာနာသိမ့်ပြီးကလေးကလက်နက်ကင်ပြီးတော်လန်မှသာလျှင်ဒီအာနာရှင်တွေကိုဖြုတ်ချနိုင်မယ်ဆိုတဲ့အယူအဆဟာကျွန်တော်တို့ပလဲမှာတော့ခက်တီကအရင်စတာတဲ့။ခက်တီဘလို့စခဲ့တာလဲခက်တီဘလောက်ထိစတင်ခဲ့ပြီးပြီလဲအခုပလဲတောင်ပေါ်ဒေသမှာဟုံဟုံတောက်နေတဲ့ကြောက်ကြားတက်ဖွဲ့တွေဟာခက်တီနဲ့ဘလောက်ထိထဲထဲဝင်ခဲ့တယ်လဲအာနာရှင်လက်ပါစီတွေကလည်းဒီအချက်ကိုအညိုးတကြီးနဲ့သိကျင်ခဲ့ပုံရတယ်ခက်တီကတော့ရေငုံနှုတ်ပိတ်လို့အရေတပါးကိုသူသိသမျှတွေပါတပါးရဲယူဆောင်သွားခဲ့ပုံရတယ်သူရဲကောင်းလည်းမဖြစ်ချင်းအာဇာနီလည်းမဖြစ်ချင်းခဲ့တဲ့ကြပြဆရာအတွက်ရေးထိုးစရာကပီးမှတ်ချက်တွေကတော့အပြည့်ပါပဲရုပ်ခန္ဓာမရှိတော့ပေမဲ့သူ့ရဲ့တဘုံစိတ်ပြင်းတဲ့ကြပြတွေကရှင်သန်နေသေးပါပဲစာမျက်နှာတွေပေါ်မှာအင်တာနက်ပေါ်မှာမကဘူးတချို့ကသူတို့အရေးပြားပေါ်မှာတေးရပါတဲ့အထိသူ့ကြပြစာသားကိုတက်တူးထိုးလို့ဂုဏ်ပြုကြတယ်သူတလားပြေမှာစလင်းကြီးမြောက်ချမ်းနဲ့အရှိချင်းရွာပေါင်းစုံတပိတ်စစ်ကြောင်းကအနဲ့ရောင်ကမ်ပိန်းလုပ်ပြီးအမတ်တရခြေတက်ခဲ့ကြတယ်။စင်တူအနဲ့ရောင်အင်ဂျီတွေဝက်ခက်တီရဲ့ကြပြရှိထားတဲ့ဖင်နိုင်းတွေဓာတ်ပုံတွေကင်လို့ပေါ့။အာနာရှင်တွေရဲ့အဆွေကိုချိုးခဲ့ကြတယ်။ကြပြဆရာတွေကတော့တော်လန်ရေးမှာအသက်ပေးလူသွားတဲ့ခက်တီတို့အတွက်ဂုံပြုတ်ကြပြတွေကိုရှိကြတယ်။တော်လန်ရေးမှာခက်တီကြဆုံးခဲ့တာ6လပြည့်ပြီဆိုပေမဲ့သူ့ကြပြတွေကအာနာရှင်တွေကိုဆက်လက်အန်တုနေသေးပါပဲခက်တီရဲ့ကြပြတွေဟာဒီမြေမှာအာနာရှင်တွေရှိနေသမျှဆက်အန်တုနေဦးမှာပဲနှွေဦးတော်လန်ရေးဟာအဲ့ဒီလိုအန်တုမှုတွေအဲ့ဒီလိုပေးဆက်မှုအလီလီနဲ့တိတ်မကြခင်မှာပြည်သူတွေဒီမိုကရေစီအောင်လံစိုက်ထူရအောင်မှလည်းအသေးချာပါပဲဒီမိုကရေစီအောင်လံကိုစိုက်ထူပြီးရင်အမရပူရတောင်လေးလုံးကျောင်းကကြောက်သားမှထွင်ထားတဲ့ကြပြဆရာလှတန်းအမတ်တရရဲ့ဘေးမှာခက်တီကိုထွင်ထုတ်ကြရပါမယ်။သူတို့ကခေါင်းကိုပြစ်တယ်။တော်လန်ရေးကနှလုံးသားမှရှိတာသူတို့မသိကြဘူး။
ရခုဆောင်ပါကိုရေးသားသူကတော့တင်ငင်းချမ်းဖြစ်ပါရှင်။